နေ့ကျွန်တော်တို့ခံယူမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကထာဝရဘုရားသည်နှေးလွန်းပါသလား Is God too slow for you? No. Amen. Hallelujah. Kairos ဆိုတဲ့အနေတိပဲက Greek ဘာသာစကားမှာအချိန်ကိုပြောရင်နှစ်မျိုးပြောတယ် Chronos လို့ခေါ်တဲ့တမိုင်းမှာဖြစ်ခဲ့တဲ့အရာကို Chronology Chronos လို့ခေါ်ပြီးတော့ Kairos ဆိုတာကတော့ယခုအချိန်ဖြစ်တယ်သင်ကောင်းကြီးခံစားမဲ့အချိန်ကဘယ်အချိန်လဲယခုဖြစ်တယ်။တည်ရဲ့နှမေးလက္ခဏာဘယ်အချိန်မှာဖြစ်လာမှာလဲယခုဖြစ်မှာဖြစ်ပါတယ်။ယခုယုံကြည်တော်သူများဖြစ်ဖို့ဘုရားကောင်းကြီးပေးပါစေ။နှစ်ပေခန်းကြီးတုံငယ်ကိုးမှာရှင်ပေတုကဒီလိုဟောပါတယ်။လူအချို့တို့သည်နှေးခြင်းကိုမှတ်သည့်အတိုင်းထာဝရဘုရားသည်ဂတိတော်ရာမှာနှေးတော်မမူ။ငါတို့တွင်အဘယ်သူမျှမပျက်စီးပဲရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍ငါတို့ကိုတီးခံတော်မူ၏ကျွန်တော်တို့ကသာဘုရားကိုအားမလို့ရင်အားမရဖြစ်နေတာဘုရားကတီးခံလို့ကျွန်တော်တို့ဒီနေ့အသက်ရှင်နေရသေးတာဘုရားကတီးခံလို့ကျွန်တော်တို့ဒီမှာထိုင်နေသေးတာဖြစ်တယ်ဟာလေလုယာတီးခံတော်မူသောဘုရားကိုလက်ခုပ်တီးတဲ့ချီးမွမ်းရအောင်ဒီစကားကိုပဲချိန်မှာပြောလဲဆိုတော့လူတွေကယေရှုပြန်လာမယ်ဆိုတာဒဏ္ဍာရီစကားပါငါတို့ဘိုးဘေးတွေလက်ထက်တောင်းလဲဒီလိုပဲပြောပြီးတော့ထေသွားကြတာပဲလို့လူတွေကကောလာဟလတစ်ခုလို့ပြောတဲ့ချိန်မှာရှင်ပေတုကတီးမခံနိုင်တော့ပဲဒီစကားကိုသူပြောခဲ့တာဖြစ်တယ်။လောကကတော့မင်းတို့ယုံကြည်တဲ့ဘုရားအလကားပါကွာမင်းဘုရားအခုချိန်မှာမင်းတို့မကယ်နိုင်တော့ဘူးလားမင်းတို့ဘုရားကဘယ်မှာရောက်နေလဲလို့လူတွေကပြောကောင်းပြောမယ်ဘုရားခင်နှေးတာမဟုတ်ဘူးတီးခံနေတာဘုရားခင်ဟာလေလုယာကျွန်တော်တို့အတွက်အကောင်းဆုံးပြင်ဆင်နေတယ်ကျွန်တော်တို့ကိုမပြတ်စည်းစေခြင်းလို့တီးခံတော်မူသောဘုရားဖြစ်ပါတယ်။အာမင်ဆက်ကြည့်မယ်ဆိုရင်အငယ်၃မှာရှေးဥစွာတိမတ်တော်ရာမူကနောက်ဆုံးသောကာလ၌ပြည့်ရယ်ပြုတ်တက်သောသူတို့သည်မိမိတို့တက်မဲ့ခြင်းအကျင့်တိုင်းကျင့်နေ၍သခင်ဖျားကြွလာတော်မူသောဂတိတော်သည်အဘယ်မှာရှိသနည်းဘိုးဘေးများအိပ်ပျော်သည့်နောက်ခတ်သိမ်းသောယာတို့ကိုဖန်ဆင်းစားကဖြစ်တဲ့ကဲ့သို့ဖြစ်မြဲဖြစ်ကြယူဆိုလျက်ကဲ့ရယ်ခြင်းနဲ့တကွပေါ်လာကြလိမ့်မည်နောက်ဆုံးသောကာလမှာယုံကြည်သူတွေရဲ့ယုံကြည်ခြင်းကိုဖျက်ဆီးနိုင်မယ့်အရာကတော့ဘာမှမဟုတ်ဘူးဆိုပြီးကျွန်တော်တို့ကိုရောချခြင်းနဲ့စာတန်ကယေရှုမိုးတင်စီးပြီးကြွလာမဲ့ချိန်ကနီးနေပြီ။ဒါပေမဲ့လောကကကျွန်တော်တို့ကိုနောယေလက်ထက်မှာတုန်းကလိုပဲကြောပုတ်ပြီးတော့မှလောကထဲမှာကျွန်တော်တို့ရှုပ်ထွေးစေတယ်။လောကထဲမှာထိညာခြင်းတွေ၊နော်ပွဲသင်းပင်တွေ၊နောက်ပြီးတော့ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတွေဒါတွေမလုံနဲ့လို့မဆိုလို့ဘူး။အဲ့လိုလုံနေရင်းနဲ့ပဲ၊တွားရင်းလာရင်းနဲ့ပဲ၊လုံရင်းကန်ရင်းနဲ့ပဲလှုပ်ဆောင်စရာရှိတာလောကမှာမှန်ပေမဲ့တတိချက်ဖို့လိုအပ်တယ်။ကျွန်တော်တို့တတိချက်အမေရကငွေလဲနှုန်းတွေမြင့်လားကျလားဟောစီးပွားရေးအခြေအနေဘယ်လိုလဲဒါတွေလဲကျွန်တော်တို့ဘုသူတရှာမိဖို့လိုအပ်ပေမဲ့အရေးကြီးဆုံးအထက်မှာအရေးကြီးဆုံးကတော့သခင်ဖျားကြွလာဖို့အရင်နီးနေပြီဟာလေလုယာလောကကတော့ကျွန်တော်တို့ကိုယေရှုလာမယ်ဆိုတာပုံပြစကားပါလို့လိန်လိမ့်မယ် No ကျွန်တော်တို့ကိုးကွယ်တဲ့ယေရှုကယခုမိုးတိမ်စီးပြီးတက်သွားတယ်လို့ပဲပြန်ဆင်းလာမယ်လို့ပြောတဲ့ဖျားကယနေ့ကြွလာတော့မှာဖြစ်ပါတယ်မကြာခင်မှာကြွလာတော့မှာဖြစ်ပါတယ်ဒါကြောင့်ဖះနှေးသလားဆိုရင်ဖះမနှေးဘူးသူ့ရဲ့အချိန်နဲ့ right timing မှာဖះအလုပ်လုပ်တဲ့ဖះဖြစ်ပါတယ် Amen ဖြစ်ဘူးတော့လောကဓာတ်ကိုထိုသူအဖြစ်ရေနဲ့လွမ်းမြုပ်၍ဖြည့်စည်းချောင်းကိုထိုသူတို့ဒီမှတ်မိခြင်းတော့စိတ်မရှိကြ။နောအေးလက်တတုံးကရေနဲ့စေးချောင်းခဲ့ပြီးပြီတက်တက်နဲ့လည်းတက်တေထူခဲ့ပြီးဒါကိုယနေ့ထိမှတ်မိမမှတ်မိခြင်းပဲနေကြတာအဲ့ဒါလောကရဲ့ညံမှဖြစ်တယ်။ဒါပေမဲ့ကျွန်တော်နဲ့မိတ်ဆွေယုံကြည်သူတွေကတော့နေ့တိုင်းအသက်ရှင်ခြင်းယုံကြည်ခြင်းနဲ့အသက်ရှင်ပြီးယေရှုကြွလာတဲ့ချိန်မှာပြရမယ့်အရာကသင်စီးရကဘာမော်ဒယ်လဲသင်နေတဲ့အိမ်ကဘလောက်ကောင်းတယ်လဲမဟုတ်ပဲနဲ့ကျွန်တော်မှယုံကြည်ခြင်းရှိပါတယ်ကိုရောဟာလေလုယာယုံကြည်ခြင်းကိုထုတ်ဖော်နိုင်တော့သူများဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေလူအချို့ကယုံကြည်တယ်ပြောပြီးတော့မှလိုက်မလုပ်ဘူးတဲ့ဒါပေမဲ့ငါကတော့ငါရဲ့ယုံကြည်ခြင်းကိုအကျင့်နဲ့ပြမယ်တဲ့သင်ရဲ့အကျင့်နဲ့ကျွန်တော်ရဲ့အကျင့်နဲ့ကောင်းကင်မရောက်နိုင်ပါဘူးတို့တော်လေယုံကြည်ခြင်းနဲ့ကျွန်တော်တို့အလုပ်လုပ်ရတာဖြစ်တယ်ယုံကြည်ခြင်းကိုလှုပ်ဆောင်ဖော်ထုတ်ရတာဖြစ်တယ်ယုံကြည်စိတ်နှလုံးကယုံကြည်ပြီးနှုတ်ကဝန်ခံမှကယ်တင်ခြင်းရတာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ယုံကြည်ခြင်းနဲ့တက်ရှင်ဖို့တယောက်စီတိုင်းကိုဘုရားကောင်းကြီးပေးပါစေယခုရှိသောမိုးကောင်းကင်နဲ့ညီကြီးမူကားတရားဆုံးဖြတ်၍အတ္တမလူတို့ကိုဖျက်ဆီးသောနေ့ရက်တိုင်အောင်ထိုနှုတ်ကပတ်တော်အဖြစ်တူထားလျက်ရှိ၍မိရှို့ခြင်းအဖို့လုံကနေရစ်တည်းတနေ့မှဒီမိုးကောင်းကင်ရဲ့ညီကြီးကပူလွန်းအားကြီးလို့ပြကြသွားမယ်။ကျတို့တမိုင်းကိုလေ့လာမယ်ဆိုရင်နော်သူများတွေလေ့လာထားတဲ့ຢာတွေလေ့လာကြည့်မယ်ဆိုရင်တနစ်မှာဘလို့ကာဗွန်အီမရှင်တွေနော်ဒီကားတွေကနေထွက်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကကဘာကြီးကိုဘယ်လောက်ထိလေထုညစ်ညမ်းစေပြီးဘယ်လောက်ထိပူလွန်းအားကြီးစေတယ်ဆိုတော့သိတဲ့လူတွေကအခုဆိုရင်စင်ကာပူနိုင်ငံက2050ခုနှစ်မှာစင်ကာပူမှာအားလုံးက green energy ဖြစ်ဖို့သူတို့ပြောနေကြပြီ။ကားတွေအားလုံးက diesel တက်စီမသုံးဘဲနဲ့လက်စစ်ကားတွေသုံးဖို့အတွက်မှုတွေဆွဲမှတ်နေကြတယ်။ဒါကပညာရှိတွေက
ကဘာကြီးပူလွန်ပြီးပျက်စီးမယ့်အောင်ကြိုတိလို့သူကပြင်ဆင်နေတာ hallelujah ကျမ်းစာကိုအတည်ပြုနေတာဖြစ်တယ် praise the lord နိုင်ငံတော်ရဲ့ policy တွေနဲ့သွားတာဖြစ်တဲ့အတွက်ဒီနေ့မှာကျွန်တော်တို့လည်းစီးနေတဲ့ဓာတ်စီကားတွေရောင်းပြီးเนาะလက်စစ်ကားတွေဝယ်စီရတဲ့ခြင်းလည်းရှိရှိမှာပေါ့ယေရှုမလာသေးဘူးဆိုရင်အဲ့ဒါကတော့လုံအောင်မရဆက်လုပ်ဖို့ပဲဖြစ်တယ်ဒါပေမဲ့ကဘာကြီးကမကြခင်မှာပူလွန်အားကြီးလို့ပြကြသွားမယ်ဒီအချိန်မှာကျွန်တော်တို့အားလုံးအစဉ်သင့်ဖြစ်နေဖို့တည်ရည်ကြီးတယ်လောကမှာလောကမယားတွေလုံနေရင်းနဲ့ပဲအရေးကြီးတဲ့အောင်မေ့သွားရဆိုရင်တော့ကျွန်တော်တို့ရှုံးနေတောင်းမှဖြစ်တယ်။ကမ္ဘာမှာအောင်မြင်ကြော်ကြားတဲ့သူတွေကလုပ်ငန်းတွေအများကြီးလုပ်တယ်။တချို့ဆိုရင်တော့ CEO 3-4 နေရာမှာလုပ်တယ်။ဘာလို့ဆက်အောင်မြင်တယ်လဲဆိုတော့သူတို့ကဦးစားပေးမှန်ကန်လို့ဖြစ်တယ်။ကျွန်တော်တို့ဘယ်ကုမ္ပဏီမှာမှ CEO ဖြစ်သေးဘူး။ကိုယ်အိမ်နဲ့ကိုယ်တော်မှမအုပ်ချုပ်နိုင်ဘူးဆိုရင်အဲ့ဒါဦးစားပေးမှလို့မလုပ်ရမယ့်ຢာတွေကိုလုပ်တင်တဲ့ချိန်မှာမလုပ်ဘူး။မလုပ်တင်တဲ့ချိန်တွေလုပ်နေတယ်။ဒေါက်တာ Rob Thompson ကဘာပြောလဲဆိုတော့ဝင်ငွေမရှိတာမဟုတ်ဝင်တဲ့ငွေကိုမတုံးတက်လို့မရှိတာပါတဲ့အဲ့တော့ကျွန်တော်တို့နည်းနည်းများများဝင်တဲ့ဝင်ငွေရဲ့စေပုံတပုံကဘုရားဥစ္စာဖြစ်တယ်မထိနဲ့အာမင်ခဏလှဲ့ပြီးမတုံးတဲ့ဘုရားငွေကိုအာမင်ဘုရားငွေကိုသွားပြီးမန်နေဂျာမလုပ်နဲ့ကျွန်တော်တို့ဘုရားမခန့်ထားဘူးနော်ကျွန်တော်တို့ကိုဘန္တာဆိုဖြင့်ခန့်ထားပေမဲ့ဘုရားကိုဝင်မရှာရှင်နဲ့ဘုရားကိုပေးခိုင်းတဲ့ဘုရားပေးခိုင်းတဲ့နေရာမှာပေးကြပါဟာလေလုယာဒီနေရာမှာချစ်သူတို့ထာဝရဘုရားသည်ကာလတရက်သည်အနှစ်တစ်ထောင်ကဲ့သို့၎င်းအနှစ်တစ်ထောင်သည်တရက်ကဲ့သို့လောင်ဖြစ်သည်ကိုမမေ့လျော့ကြနဲ့ဘုရားခင်ကြီးဆောင်ခြင်းဘယ်တော့လာမလဲအရန်ကြာနေပြီကိုတော့နှစ်ထောင်စုနှစ်တစ်ခုပြီးတစ်ခုဖြတ်ကျော်လာပြီကိုတော့ဘယ်တော့လာမလဲမလာတော့ဘူးလားလို့မမေ့ပါနဲ့ကိုတော့ကြွလာဖို့ဂတိထားတော်မူဒီတိုင်းလာဖို့လာမှာဖြစ်ပါတယ်ဟာလေလုယာလူချို့တော့ကနေတယ်လို့ပြောနေပေမဲ့ဘုရားခင်ကဂတိတော်မှာတော့မနေဘူးအာမင်ဘုရားရဲ့ဂတိတော်တင်ရထားတာဘယ်နှခုရှိသလဲမနေဘဲနဲ့အေကံမှန်ရောက်လာဖို့ယေရှုနာမနဲ့ဝန်ခံပါရယ်ဒီနှစ်အတွက်မှာတင်းရဲ့ပန်းတိုင်းနဲ့ပြည့်စုံဖို့ယေရှုနာမနဲ့ဝန်ခံပါရယ်ဒီလအတွက်မှာတင်းရဲ့ပန်းတိုင်းနဲ့ပြည့်စုံဖို့ယေရှုနာမနဲ့ဝန်ခံပါရယ်တခိုးဒီညအခါလာတကယ်တော့ထာဝရဘုရားရဲ့နေ့ရက်ဒီလာလိမ့်မည်အဲ့ဒီထာဝရဘုရားနေ့ရက်ရောက်လာတဲ့ခါမှာတော့မိုးကောင်းကင်ကကြီးစွာသောအတန်နဲ့အတူပျောက်ကွယ်သွားမယ်လောကဓာတ်ကပူအားကြီးလို့ပြတ်ကျလိမ့်မယ်မြေကြီးကိုမဆိုင်မြေကြီးပေါ်မှာပြုတ်လို့တမရသောယာတို့ဒီကျွမ်းလောင်ကြလိမ့်မည်ကျွန်တော်တို့ဒီလောကကြီးပူနွေးလွန်းလို့လောင်ကျွမ်းတဲ့အချိန်မှာတော့ကျွန်တော်တို့ကချီဆောင်ခြင်းခံရမှာဖြစ်တယ်။ဘယ်သူတွေလဲ?သခင်ယေရှုကိုမိမိအသက်သခင်ဖြစ်စိတ်နှလုံးထဲကယုံကြည်ပြီးနှုတ်ကနေယေရှုဒီရှင်သခင်ဖြစ်တယ်လို့ဝန်ခံတယ်ဆိုရင်ယနေ့ပင်သင်ရဲ့အမည်ကိုကောင်းကင်ထာဝရသက်စာဆောင်မှာရေးသွင်းပြီးသားဖြစ်ပါတယ်။အာမင်။နမိတ်လက္ခဏာထဲမှာကြီးမားဆုံးနမိတ်လက္ခဏာတစ်ခုကတော့ယောနလက်ထက်မှာဖြစ်ခဲ့တဲ့ຢာကတော့နိနဝေမြို့တစ်မြို့လုံးကိုပြာကျဖို့ဘုရားခင်အစီအစဉ်ရှိတော်လဲ။ဘုရားခင်ကနေဂတိတော်အရာမှာပျက်စီးမယ်ဆိုရင်တော့သူကဘယ်တော့မှမပျက်စီးစေချင်တဲ့ဘုရားဖြစ်တယ်။တီးခံတော်မူသောဘုရားဖြစ်ပါတယ်။ယောနဝိတုခန်းကြီးတင်ငယ်တင့်မှာကြည့်မယ်ဆိုရင်အမတဲဤသားယောနစီတို့ရောက်လာတော့ထာဝရဘုရားရဲ့နှုတ်ကပတ်တော်မူကသင်ထား၍နိနဝေမြို့ကြီးကိုသွားပြီးလျင်ချင်းချောက်သောစကားနဲ့ကြွေးကြော်လော့ထိုမြို့ပြုသောဒုစရိုက်ဖြစ်သည်ငါရှေးသို့တက်လာပြီးမိန်တော်မူ၏။ကျွန်တော်တို့ကဒီရာဇဝမှုပြေးမလို့ဘူးဆိုတဲ့အရာတွေတရားတစ်ဖက်နဲ့စီရင်နေဆိုတဲ့လောကဒဏ်လောကမှာကျွန်တော်တို့ပြောတဲ့အရာတွေအထက်မှာဘုရားခင်ကဒုစရိုက်မှုမှန်တယ်ဗျအောင်ကသူ့စီကိုတက်သွားတယ်ဆိုတာမမေ့ပါနဲ့ကျွန်တော်တို့မြင်နေရတဲ့ဒုစရိုက်တွေကိုဘုရားခင်ကမေ့လျော့တာမဟုတ်ဘူးလိလူရှုတာမဟုတ်ဘူးသူ့အချိန်မှာတော့ဘုရားကကယ်နှုတ်မှာဖြစ်ပါတယ်ဘုရားခင်ကသူ့ချိန်ရောက်လာတဲ့ခါမှာတော့နှောင့်နှေးခြင်းမရှိဘဲကျွန်တော်တို့ကယ်နှုတ်မဲ့ဘုရားခင်ဖြစ်တယ်လက်ခုပ်တီးလက်ချီးမွမ်းရအောင်ကျွန်တော်တို့ရဲ့နိုင်ငံကြီးကျွန်တော်တို့ရဲ့ပြည်နယ်ကျွန်တော်တို့မြို့ရွာကျွန်တော်တို့မိသားစုကျွန်တော်တို့ရဲ့စီးပွားရေးကျွန်တော်တို့ရဲ့လူမှုရေးကျွန်တော်တို့ရဲ့အိမ်ထောင်ရေးကယ်နှုတ်မဲ့ဘုရားသခင်ကမနေပါဘူးဟာလေလုယာအချိန်ကြာတဲ့ခါမှာကယ်နှုတ်မဲ့ဘုရားခင်ဖြစ်ပါတယ်ဟာလေလုယာဘသူ့ကိုအသုံးပြုလဲလူတယောက်ကိုအသုံးပြုတယ်ဘုရားခင်ကသူကယ်နှုတ်ဖို့ရန်အတွက်စီစဉ်တာသူတိုက်ရိုက်ကယ်နှုတ်လို့ရပါမယ်လူတယောက်ကိုအသုံးပြုတယ်ဒီနေ့သင်ရဲ့ကယ်နှုတ်ခြင်းအတွက်ဘုရားခင်ကလူတွေကိုအသုံးပြုပြီးတော့လဲကယ်နှုတ်နိုင်တာဖြစ်တယ်ယောနကဘုရားခင်ထံကနေတာရှုမြုပ်ကိုပြေးဖို့အကြံရှိတယ်ကျွန်တော်နဲ့မိတ်ဆွေကိုဘုရားခင်ကခိုင်းတဲ့ຢာတစ်ခုစီရှိမှာပါအဲ့ဒီຢာကိုကျွန်တော်တို့လုပ်ဖို့ပဲဖြစ်တယ်ယေရှုနောက်ကိုလိုက်တဲ့လူတွေအများကြီးရှိတယ်ဒါပေမဲ့လူတယောက်ဘယ်သူလဲဆိုတော့လေကောင်လို့ခေါ်တဲ့နှဆူအများကြီးဝင်တဲ့ဝင်ပူးတဲ့လူလွတ်မြောက်သွားတဲ့ခါမှာသူကယေရှုနောက်တော့လိုက်ချင်ခဲ့တာကိုတော့အခုမပြူမင်းအိမ်မှာပဲနေမိသားစုတွေကိုကယ်တင်ခြင်းဟောပတ်ဝန်းကျင်ကိုအိမ်ဝင်ကလေးဟောသူကယေရှုနောက်တော့ကိုလိုက်ခွင့်မရခဲ့ဘူးဒါပေမဲ့တမျိုးလုံးကသူ့အဖြစ်တောင်းလဲသွားတယ်ဟာလေလုယာဒါကြောင့်တင်ဘယ်မျိုးပဲရောအေဂူလီထွက်မှဘုရားတုံးပြတာမဟုတ်ဘယ်နေရာမှာမှုတော်ဆောင်မှဘယ်နေရာမှာတွားမှသာသနာပြုမှမဟုတ်သေးဘဲနဲ့တင်းကိုဘုရားထားတဲ့နေရာမှာအသက်ရှင်ဖို့ပဲဖြစ်တယ်ဟာလေလုယာဒီနေရာမှာယောနကတာရှုမြို့ကိုထွက်ပြေးသွားတယ်အဲ့တော့နိနဝေကိုမသွားဘဲနဲ့တာရှုသွားတဲ့ခါမှာဘာဖြစ်လဲဆိုတော့မုန်တိုင်းတွေကျလာတယ်ဒီခါလေးမှာကျွန်တော်တို့တက်တာမှာရောက်လာတဲ့မုန်တိုင်းတွေကစာတမန်နာရဲ့ထည့်ပြီးတဲ့မုန်တိုင်းတွေလည်းရှိနိုင်တယ်လို့ဘုရားရဲ့အလိုတော်ကိုမနာခံလို့ကျွန်တော်တို့ကိုပြန်ပြီး remote control နဲ့ပြန်ဆွဲတာလည်းဖြစ်နိုင်တယ်။ဒါကြောင့်ကျွန်တော်တို့ဝิญဉ္ဇဉ်တမာတတိရှိဖို့တိတ်ရေးကြည့်တယ်။
တခုခုဖြစ်ပြီဆိုရင်ချက်ချင်းဖြေရှာပြီးကိုယ့်ကိုပြစ်တင်ပြီးငါဘာလို့မိလို့လဲငါမားလို့လားအဲ့လိုတော့မဟုတ်ပေမဲ့ကျွန်တော်တို့ဝิญဉာဉ် sense ရှိဖို့အရေးကြီးတယ်ဝิญဉာဉ် sensitive ဖြစ်ဖို့အရေးကြီးတယ် Amen ဒါကြောင့်မလို့ပညာတတိနဲ့ alert ဖြစ်ဖို့ဖြတ်ဖြတ်လက်လက်ရှိဖို့တရေကြီးတယ်ဒီညမှာမုံတိုင်းတွေထန်လာတဲ့ခါမှာပင်လယ်၌ကြီးစွာသောမိုးတက်မုံတိုင်းဖြစ်ပြီးတင်းမောသည်ပြက်လူသောလက္ခဏာရှိ၏ဖခင်အလိုတော်ကိုမဆောင်မချင်းတော့ကျွန်တော်တို့ရဲ့တင်းမောတွေကပြက်ခံနေနေဖြစ်မယ်ဒီစီးပွားရေးလုပ်ကြည့်တယ်မအောင်မြင်ဘူးဟိုကလေးလုပ်ကြည့်တယ်မစင်မပြေဘူးအဲ့လိုချိန်တိုင်းမှာတကားတွေကပိတ်နေသလိုဖြစ်တယ်ဆိုရင်တော့ဖခင်နဲ့ကျွန်တော်ရဲ့ဆက်ဆံရေးဖခင်နဲ့ကျွန်တော်ရဲ့ commitment စက္ကန့်အနံမှုပြန်လဲဆန်းစစ်ဖို့လည်းတိတ်လိုအပ်တယ်တစ်ချိန်လုံးစာတန်ကိုပဲမလွဲချနိုင်အောင်ကျွန်တော်တို့ဖះကိုမနာခံလို့ခေါင်းမာလို့နေရဆွဲခံရတဲ့အချိန်ရှိရဲ့အဲ့အချိန်မှာဖះကကျွန်တော်တို့ကိုစောင့်ကြည့်နေတယ်ဘယ်တော့များနိနွေရောကိုပြန်လာမလဲဘယ်တော့များနောင်တရမလဲဆိုဖះကစောင့်မြုံနေတာဖြစ်တယ်ဘာလို့လဲတင့်အားဖြင့်ခုနဆိုခဲ့တဲ့ချင်းလို့တင့်ရဲ့ဖះောင်းတိုင်ကိုအမောင်ထုတဲ့ကိုစေလွတ်နေတာကတင့်အားဖြင့်အမောင်တစ်ခုလုံးကိုထုံလင်းစေဖို့ဖြစ်တယ်ဟာလေလုယာအာမင်ဒီချိန်မှာတင်းမောသားတွေကအရန်ကြောက်ရွံ့ပြီးတော့မှသူတို့ဖះတီးတီးကိုအော်ဟစ်ခေါ်ကြတဲ့ခါမှာဒီပုတ်ကိုယောနာကတော့တင်းမောဝမ်းထဲမှာဝင်ပြီးတော့အိတ်နေတယ်တင်မောသူကြီးကလာပြီးတော့မှဟေးအိပ်ပျော်နေတဲ့လူဘာကြောင့်အိပ်နေလဲထတင့်ဖះကိုဆူတောင်းပါငါတို့အသက်လွတ်စေဖို့ဆူတောင်းပါလို့ပြောတဲ့အခါမှာအဘဲသူအပြစ်ကြောင့်အင်မှုရောက်တယ်ငါတို့တိဖို့မဲနိုင်မယ်တဲ့ဆာရည်တန်ချမယ်တဲ့နော်ဆာရည်တန်ချတဲ့အခါမှာယောနာကမဲပေါက်ပါလေရောအဲ့လိုမဲရတော့ပေါက်ကျင်စရာမကောင်းဘူးနော်ဆိုတော့တရားခံကတခြားလူတော့မဟုတ်ဘူးဖះစကားနားမထောင်တဲ့ယောနာဖြစ်သွားတယ်ဒီနေ့မိတ်ဆွေကျွန်တော်တက်တာမှာဖះပြောတဲ့စကားတွေကိုကျွန်တော်တို့နားထောင်ဖို့တည်ရည်ကြည့်တယ်တခါလီမှာဖခင်အတန်နေတိတ်မကြားရတော့လို့ခံစားတဲ့ခါမှာဖခင်အသက်မရှင်တော့တာမဟုတ်ဘူးပြောထားတဲ့စကားကိုမလုတ်သေးလို့စောင့်နေတာဖြစ်မယ်ကျွန်တော်တို့မလေးရှားစင်ကာပူကနေမလေးရှားကီလိုမီတာ900လောက်ကျွန်တော်တို့သွားတဲ့ခါမှာဂျိုဟူဘာရုကိုကျော်သွားပြီဆိုဟိုင်ဝေးပေါ်ရောက်သွားပြီဆိုရင်ကီလိုမီတာ290လောက်ကလမ်းချိုးလမ်းကွေ့မရှိတော့အဲဒီကျွန်တော်တို့ GPS ကတခွန်းနဲ့ပြောတယ်ကီလိုမီတာ290ကိုတက်တက်မောင်းပါတခွန်းပဲပြောတယ်ထပ်မပြောတော့ဘူးနားဆွင့်ထပ်မပြောတော့ဘာလို့ဆိုတော့ဘာမှထပ်ပြောစရာမလိုအဲ့ဒါကိုလိုက်လျှောက်ဖို့ပဲ290အထိရောက်အောင်သွားဖို့ပဲမြို့ထဲဝင်ခံနေကြရင်တော့ကျွန်တော်တို့သွားကျင်တဲ့လမ်းတွေဘဲကွေ့ညာကွေ့ဆိုတာပြန်ပြီးတော့အတန်ထွက်လာတယ်ဒီနေ့ဖခင်ကျွန်တော်တို့တိတ်ဆိတ်နေသလိုဖြစ်နေတာနေနေတာမဟုတ်ဘူးကျွန်တော်တို့နာခံဖို့စောင့်နေတာမနေ့ကပြောခဲ့တဲ့စကားကိုနားထောင်ပြီးမှမနေ့ဖြန်မှထပ်ပြီးအစ်စ်တွေလာလို့ရမှာဒါကြောင့်အရင်ကြားခဲ့တဲ့စကားတွေအရင်ကြားတဲ့ဂရုတော်တွေကိုလိုက်လျှောက်ဖို့အတွက်ဒီနေ့စိတ်လှုပ်ရှားကြရအောင်အာမင်ဖခင်ကနှေးတာမဟုတ်ဘူးကျွန်တော်တို့ကိုတီးခံပြီးစောင့်နေတာဖြစ်တယ်အာမင်အခုနေသားယေရှုရုတ်တရက်လာတယ်ဆိုရင်နော်ကဲတခြင်းမရသေးတဲ့လူတွေကြံခဲ့မှာဆိုလို့ခဏလေးစောင့်ပြီးတော့မှကြီးဆောင်ချင်းကဒီလေးဖြစ်နေတာကမိတ်ဆွေကိုကဲတင်ချင်တယ်လို့ခဏစောင့်နေတာဖြစ်မှာပေါ့ယနေ့ဒီတရားစကားကြားပြီးတော့သင်ကယေရှုကိုတက်တခင်မြေလက်ခံတဲ့အခါမှာမနေ့ပြန်လာရင်လာနေတယ်ဘာလို့ဆိုတော့ဖခင်ကသင်ပျက်စီးမှာဆိုလုံးလို့ဒီနေ့ထိစောင့်နေတာဖြစ်နေပါတယ်အာမင်နားရှိတော်သူမြေတွေကကြားပါစေ praise the lord ဒါနဲ့သူကိုမဲလိုက်ပြီးတော့မဲပေါက်တဲ့ခါမှာတကယ်ပဲသူကဘာလုပ်လဲဆိုတာပြောလာတယ်ကျွန်တော်ကဟေဘရူးပါတဲ့ကျွန်တော်ဟေဘရဲမျိုးသားပါကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူတဲ့ကောင်းကင်ဘုံရှင်ရှင်ထာဝရဘုရားကိုကိုးကွယ်တဲ့သူဖြစ်တယ်အဲ့မှာသူတို့အရန်ကြောက်သွားပြီဒီနေ့လူတွေကတင့်ကို respect ပေးတာကတင့်ရဲ့ဂုံကြောင့်တင့်ရဲ့ငွေကြေးကြောင့်တင့်ရဲ့ယာတုကြောင့်တင့်ရဲ့အောင်မြင်မှုကြောင့်ဆိုရင်တော့အဲ့ဒါတွေမရှိတော့တဲ့ခဏမှာတင့်ကိုလူလို့တော့ထင်မှာမဟုတ်တော့ဘူးဒါပေမဲ့တင့်ကိုးကွယ်တဲ့ဘုရားကြောင့်လူတွေကကြောက်ရွံ့ပါစေတင့်ကိုးကွယ်တဲ့ဘုရားကြောင့်လူတွေကတင့်ကိုလေးစားပါစေတင့်ကိုးကွယ်တဲ့ဘုရားဒါရီမင်းကြီးကမနေ့စိုးကြီးမှသွားပြီးတော့မှဒန်ဟေလဒန်ဟေလတင်မပြတ်ကိုးကွယ်တဲ့ဘုရားသခင်ကတင့်ကိုကယ်နှုတ်ပါဤလောလို့ရှင်ဘင်းကသွားမေးရတယ်။ဒီနေ့ကျွန်တော်တို့ကိုလူတွေကချီးမွမ်းတာချီးကျူးတာကကျွန်တော်တို့ဘုရားကိုကိုးကွယ်လို့ပဲဖြစ်ပါစေ။တင်းရဲ့ဂုံဒရာကြောင့်ဆိုရင်တနေ့ပြောက်ွယ်သွားမှာဖြစ်တယ်။ဒါပေမဲ့ဒီလူကလေဘလောက်ချမ်းသာချမ်းသာဘုရားကိုယမ်းချစ်တယ်။ဒီလူကဘလောက်ပဲခက်ခဲနေပါစေဘုရားကိုမမေ့ဘူး။ဟာလေလုယာ။တည်ကြည်တော်သူများဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ဒါနဲ့လိုင်းတဘို့တွေကတိုး၍ထလာတယ်ကျွန်တော်တို့စကားနားမထောင်မချင်းလိုင်းတဘိုးတွေကအထလာနိုင်တယ်။ဒါကြောင့်အချိန်နှီးအချိန်ကကြည့်ပြီးအသက်ရှင်တတ်ဖို့အသိရေးကြည့်ပါရယ်။ဒီနေ့ကျွန်တော်ရဲ့လိုင်းတဘိုးတွေငိမ့်တက်သွားမှာပဲချိန်ပါလေ။သင်ဖျားစကားကိုနာခံဖို့ဆုံးဖြတ်တဲ့ချိန်မှာသင်ကိုဖျားပို့တဲ့နေရာကိုမရောက်ရောက်အောင်ပို့ဖို့အတွက်ငါးကြီးကအစဉ်စစ်စောင့်နေရ။ကျွန်တော်တို့ကိုပင်လေထဲမှာပျက်စီးစေဖို့ဘုရားလိုတော့မဟုတ်ဘူး။လမ်းခုလမ်းမှာကျွန်တော်ပျက်စီးဖို့ဘုရားလိုတော့မဟုတ်ဘူး။ဘုရားခင်ကကျွန်တော်ကိုကယ်နှုတ်ဖို့အတွက်ငါးကြီးကိုပြင်ဆင်ထားပါတယ်။အာမင်။ဒါကြောင့်တင်ကတာဆန္ဒရှိပါတင်ကတာတောင်းတရပါတင်ဖခင်ခင်ကတင်ကိုပို့ဆောင်ဖို့အတွက်ကပအကြီးဆုံးเนาะဒီကပတဲယူပို့ဆောင်ရေးရင်ငုတ်တင်ပေါ်တွေမပေါ်ခင်ကတည်းကယောနာကရင်ငုတ်တင်ပေါ်စီးခဲ့တာရေထဲမှာသူ့ကိုတခါတဲ့ငါးဝမ်းပိုက်ထဲမှာဘလို့များအောက်ဆီဂျင်ရလဲ၃ရက်လုံးလုံးစဉ်းစားလို့တော့မရဘူးကောင်းကင်ရောက်ရင်မေးကြတာပေါ့ယောနာကเนาะသူဘလို့များ survive ဖြစ်ခဲ့တယ်လဲ
anyway အဲ့တော့ဒီပင်လယ် line တဘိုးတွေတိုးရေးထားတဲ့အချိန်မှာသူ့ကိုပင်လယ်ထဲကိုခြားလိုက်တဲ့ခဏချင်းမှာပဲငြိမ်ချမ်းသွားတယ်ငြိမ်သက်သွားတယ်အဲ့တော့အဲ့အချိန်မှာသူကထာဝရဘုရားသူတို့အားလုံးကဆုတောင်းပြီးတော့မှကိုရောရဲ့လူကိုကျွန်တော်တို့ပစ်ချတာကျွန်တော်တို့ဘုံမှာဘွေမယူပါနဲ့ဆိုပြီးဘုရားခင်ကိုသူတို့ကတောင်းပန်ပြီးတော့ယောနာကိုရေထဲချလိုက်တယ်အဲ့ဒီအချိန်မှာအငယ်15မှာယောနာကိုခြိ၍ပင်လယ်ထဲသို့ချပစ်ကြ၏ထိုအခါပင်လယ် line တဘိုးသည်ငြိမ်လေ၏သင်္ဘောသားတို့ဒီလေထာဝရဘုရားအလွန်ကြောက်ရွံ့သဖြင့်ရစ်ပူဇော်၍တစ္ဆာဂတိထားကြ၏ဘုရားဘလောက်ကောင်းမြတ်လဲဆိုတော့ခေါင်းမာတဲ့စကားနားမထောင်တဲ့လူပင်လယ်ထဲချတာနဲ့တင်လူတွေကပြောင်းလဲနေပြီကျွန်တော်တို့ဘုရားရဲ့စကားကိုဘလောက်နားထောင်သင့်တယ်လဲနော်အာမင်ကျွန်တော်တို့ရဲ့ပုံကန်တဲ့အသက်တာတော့ကျွန်တော်တို့ကိုဘုရားရဲ့ဆုံးမခြင်းကိုခံလိုက်ရတဲ့အချိန်မှာဆုံးမတာကတော့ကျွန်တော်တို့ကိုဆုံးမတာပင်လယ်ထဲကိုချလိုက်တာဒါပေမဲ့နေရင်ထိုင်ရင်သင်္ဘောသားတွေပြောင်းလဲသွားတယ်ဒါကြောင့်ကျွန်တော်တို့ရဲ့တက်တာကတိတ်ရေးကြည့်တယ်။သင်ဖျားဘက်ကိုလှဲ့လိုက်တာနဲ့တပြန်နဲ့ဖျားစကားကိုနားထောင်လိုက်တဲ့တပြန်နဲ့မယုံကြည်တော်သူတွေကတော့မှယုံကြည်လာမှာဖြစ်တယ်။သင်နဲ့လှေအတူစီးတဲ့ခရီးတစ်ခုတည်းတွားတဲ့သင်ရဲ့ company ကဝန်ထမ်းတွေသင် company ကသင် boss တွေကဖျားစကားကိုသင်နားထောင်တဲ့ခါမှာသူတို့ကအလိုလိုဖျားကိုယုံကြည်လာမှာဖြစ်တယ်။ HBC မှာရှိတဲ့ယုံကြည်သူများဒီဓမ္မတရားစကားကိုနားထောင်နေတော့ line ပေါ်မှာရှိတဲ့ယုံကြည်သူများဒီနေ့အတင်းနေ့တိုင်းအလုပ်သွားနေတဲ့တင်းရဲ့တထေတင်းရဲ့ company boss တင်းရဲ့ဝန်ထမ်းတွေတင်းဖျားကိုကြောက်ရွံ့နေဆိုသူတို့လည်းပြောင်းလဲလာမှာဖြစ်ပါတယ်အာမင်ယုံကြည်ခြင်းနဲ့ဝန်ခံရအောင်တင်း boss တွေပြောင်းလဲဖို့ယေရှုနာမနဲ့ဝန်ခံပါတယ်တင်းရဲ့ဝန်ထမ်းတွေပြောင်းလဲဖို့ယေရှုနာမနဲ့ဝန်ခံပါတယ်အာမင်ယောနာကိုမျိုးစေဖို့ငါးကြီးကိုထောက်ရဖျားကခံထားတော်မူတယ်ယောနာဒီငါးကြီးဝန်ထမ်းမှာ၃ရက်ပတ်လုံးနေရတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့တစ်ဖက်ရက်ပြီးတော့မှဆက်ကြည့်မယ်ဆိုရင်ဖျားခင်ကသူ့ကိုကယ်နှုတ်ပြီးတဲ့ခါမှာသူကနိနဝေမြို့ရောက်လာတယ်။နိနဝေမြို့ရောက်လာတဲ့ခါမှာယောနာခန်းကြီး၃အငယ်၃မှာထိုအခါထောက်ရဖျားရဲ့အမိန့်တော်တန်ယောနာသည်ထ၍နိနဝေမြို့သို့သွားလေ၏။ Okay အငယ်၁ကိုပြကြည့်ပေးပါဦး၁နဲ့၂ကိုနောက်တစ်ပံထောက်ရဖျားရဲ့နှုတ်ကပတ်တော်သည်ယောနာသို့ရောက်လာသည်ကသင်ထ၍နိနဝေမြို့သို့သွားလော့ငါမှထားသည့်တန်ကြွေးကြော်လော့ဟုမိန့်တော်မူ၏။ကျွန်တော်တို့အရင်တုန်းကဖျားအတန်ကြားခဲ့ရတာရှိလိမ့်မယ်။ပင်ညာမှာမှုတော်ဆောင်ပါဘာလို့ပါဘလို့လိုက်လျှောက်ပါ။အော်နှစ်ဆာမှာကျွန်တော်တို့ဟာဒီနှစ်ကစာရေးဆယ်ဖို့တဖို့မို့နှစ်ဖို့ပေးမယ်။ဒါမှမဟုတ်ရှင်ဒီနှစ်ကစာပြီးတော့မှဘလို့ကျန်းစာဘလို့ဖတ်မယ်။ဖះအတန်ကြားပြီးမလုပ်သေးဘူး။ဒီနှစ်ခယူနာတော်ရှိတဲ့ဖះကနောက်တဖန်ပြန်ပြောနေတယ်။ဒီနေရာမှာကျွန်တော်မတည့်ရပြီးတော့မှပြောနေတာသင်ကြားဘူးနေကြစကားပဲ။ဒါပေမဲ့ဖះပြန်ပြီး reminder ပြန်အသိပေးတာပြန်နှိုးဆော်နေတာဖြစ်တယ်။အာမင်။ယောနာကိုနောက်တဖန်စကားပြန်ပြောတယ်။ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ကိုဘုရားကတခါနားမထောင်လို့ပြစ်မထားဘူးနားမထောင်မခြင်းပြန်ဆွဲခေါ်ရဘုရားခင်ဖြစ်တယ်အာမင်အာမင်ဒါကြောင့်ဒုတိယချင်းကြားရင်တော့လှုပ်ဖြစ်အောင်လှုပ်ပါအာမင်ထိုအခါထာဝရဘုရားရဲ့အမိန့်တော်တိုင်းယောနာကထပြီးနိနဝေမြို့သွားတယ်နိနဝေမြို့ကအလွန်ကြီးသောမြို့ဖြစ်တယ်သုံးရက်ခရီးကျယ်ဝန်းတဲ့မြို့ဖြစ်တယ်ဒါပေမဲ့ယောနာကမြို့ထဲဝင်တဲ့ခါမှာစေတနာတိတ်မပါဘူးဒီမြို့ကိုသူကပြာကျစေချင်တာတခါလေးမှာကျွန်တော်တို့ကဘုရားထက်ပိုပြီးလူတွေကိုဒေါသထွက်နေတာဒီတယောက်ကတော့အမုန့်ချေချင်တာကျန်းစာတွေတက်လိုက်တာအိန္ဒိနာချင်းပေါ်မှာခေါင်းပေါ်မှာမိခဲ့တွေပုံပေးပါကိုတော်ကျန်းတက်ပုဂ္ဂိုလ်တွေကျွန်တော်တို့ကဖျားခင်ကကျွန်တော်တို့ထက်ပိုပြီးစိတ်ရှည်တယ်သူဖန်ဆင်းတဲ့သူတွေယောနာကဒီခဏလေးအသက်ရှင်ကြီးထွားတဲ့ကျက်စုပင်လေးအရေးမှပျော်နေတာနောက်နေ့မနေ့မှဖျားဆေလွတ်တဲ့ပိုးကကြိုက်လိုက်တော့ကျက်စုပင်က၆တွေ့သွားတဲ့ခါမှာသူအရင်စိတ်ဆိုးတယ်အဲ့ချိန်မှာဖျားခင်ကဒီလူမမဲအရွယ်လေးပဲလူသူတို့လက်သူတို့ခြေတောင်မတိတဲ့နော်တကယ်ပဲတက်ကြီးရွယ်ပုံနဲ့လူမမဲတွေတိန်းတသိန်းကျော်ရှိတဲ့ဒီမြို့ကိုငါမနှမျောတင်ဘူးလားတဲ့ဘုရားခင်ကကျွန်တော်တို့ကဘုရားထက်ပို့ပြီးဒေါသကြီးနေကြတာဘုရားထက်ပို့ပြီးစိတ်တူနေတတ်ကြတာဒီနေ့စိတ်ရှည်တော့ဘုရားရဲ့သားသမီးများဖြစ်တော့ကြောင်းဒီနေ့စိတ်ရှည်ခြင်းပိတ်တဲ့ကိုယေရှုနာမနဲ့ကြီးညာပါတယ်အာမင်တင်ဒေါသထွက်လို့ဆုံးရှုံးတာဘယ်လောက်ရှိသွားပြီလဲတင်အမျက်ထွက်လို့ကာယိနာနဲ့အာဘေလာနော်အာဘေလာဝိပုချင်းကိုဥမာ worship leader ရဲ့တယောက်ကိုကိုယ်အရန်ရောက်တယ်နောက်တယောက်ကမနာလို့တယ်အဲ့ဒါကာယိနာနှလုံးသားသူကိုကွယ်လဲရောက်ရမယ်ငါကိုကွယ်လဲရောက်ရမယ် hallelujah ဘာလို့လဲကိုကွယ်တော့သူမန္တမရတို့နန်ဝိညာဉ်နဲ့လကောင်တစ္ဆာနဲ့ကောင်ကိုကွယ်ရမယ်လို့ပြောတယ် amen worship leader တယောက်ကိုကွယ်တဲ့တချင်အရန်ကောင်းလို့အဲ့ဒီတချင်ကိုကွယ်ရင်ရောက်မယ်ဆိုပြီးတော့အဲ့လိုအတုလောက်စရာမလိုဘူးကျွန်တော်တို့နှလုံးသားထဲကစီးစင်းလာတဲ့အရာနဲ့ကိုကွယ်ရင်ဖခင်ကလက်ခံပြီးသားဖြစ်တယ် amen အာဘေလကဖခင်ကိုကိုကွယ်တဲ့ခါမှာကာယိနာမျက်စိမျက်နှာပြတ်တယ်ဒီနေ့ဖခင်သခင်ကောင်းကြီးမင်္ဂလာရတဲ့သူတယောက်အတွက်ကျွန်တော်တို့ဒေါသမထွက်ပါနဲ့ amenဒေါသတွေကိုခါချရအောင် hallelujah လုပ်ကြည့်ပါအောင်ခါချပါအောင်စိတ်ပြည့်ခြင်းတွေခါချမယ် amen ဒေါသတွေခါချမယ် amen hallelujah နိနွေမျိုးသားတွေကိုဘယ်တော့မှသူကစေတနာမရှိတယ်ဆိုတော့၃ရက်ခီးသွားမဲ့ရအောင်သူကတည့်ရက်နဲ့ပဲအပြက်ဖြတ်လိုက်တယ်အမြန်ပြေးပြီးတော့မှနိနွေမျိုးသားတွေနောင်လိုက်ရကြလို့အဲ့လိုအမြန်ပြောသလား
တုံမွေတရက်စာပဲပြောပြီးနှစ်ရက်စာသူအေးစေးပဲတော်ပြီးမပြောတော့ဘူးကွာလို့နေလိုက်သလားတော့တိကျမသိရဘူးဒါမဲ့စေတနာပါပါဟောတာတော့မဟုတ်ဘူးအခုလို့နိုင်ဝဲတနာကြီးတနေရာမှာဟောမယ်မသိဘူးလမ်းစုံလမ်းကွမ်းပါနောင်တရကြတော့မင်းတို့ပြာကြမယ်ဒါပဲရက်40တွင်းမှာမင်းတို့ပြာကြမယ်ဒီတခွန်းမဲသူပြောတယ်ဒါပေမဲ့ဖျားခိုင်းတဲ့နေရာကိုသွားပြီဆိုရင်တင်းအရင်ကြီးမဟောတတ်ရင်တော့မှထိရောက်တယ်အရင်ကြီးမပြောတတ်ရင်တော့မှတူတူတုတ်တုတ်ဟောရင်တော့မှလူတွေကပြောင်းလဲတော့မှရှင်ပေတုတခါတရားဟောတဲ့လူ9000ပြောင်းလဲတယ်အာမင် HBC အတွက်9000ပြောင်းလဲတဲ့စီစီမကြခင်ရောက်လာမှာဖြစ်ပါတယ်9000 3000ပြောင်းလဲတော့စီစီနေဖြစ်လာတော့မှာဖြစ်ပါတယ်အာမင်အဲ့ဒီလိုလူ9000 3000ပြောင်းလဲတာကရှင်ပေါ်တုတို့လူစံစာတက်တဲ့သူတွေမဟုတ်သေးဘူးတငါတယ်လေးပေတုထွက်ပြီးဟောလိုက်တာပဲဖြစ်တယ်ဒါကြောင့်လူတွေကတင့်ကိုထင်ကြီးချင်မှထင်ကြီးမယ်ဘွဲတွေရှိချင်မှရှိမယ်ဒီလိုပြောလို့ဘွဲရှိတဲ့လူရေးမကြည့်လို့ပြောတာမဟုတ်ပြန်ဘူးကျွန်တော်တို့ရှိတဲ့အတိုင်းဖျားခင်အသုံးပြုပဲဖြစ်တယ်ဟာလေလုယာအဲ့တော့ရှင်ပေတုတရားဟောတဲ့ခါမှာလူ9000ပြောင်းလဲသလိုဒီနေ့ပါစာဆာမီမတ်တဲရလာတဲ့လူ9000ပြောင်းလဲမှာဖြစ်ပါတယ်လူ3000ပြောင်းလဲမှာဖြစ်ပါတယ်တင်းဟောတာကထီရောက်ချင်လူတွေနားထောင်လို့ကောင်းချင်မှကောင်းမယ်လူတွေကြိုက်တဲ့တရားဖြစ်ချင်မှဖြစ်မယ်ဒါမဲ့နှုတ်ကပတ်တော်အစ်စ်ဘုရားပြောခိုင်းတဲ့စကားကိုဘုရားပြောခိုင်းတဲ့မြို့မှာဘုရားပြောခိုင်းတဲ့နေရာမှာတင်းဟောနိုင်ပြီဆိုလို့ကတော့ထောင်နဲ့ချီတောင်းနဲ့ချီကပြောင်းလဲလာမယ်နိနေဝေမြို့မှာကလေးကြီးပဲတသိန်းကျော်ရှိတယ်ဆိုတော့တိန်းနဲ့ချီကတနေ့ထဲနဲ့ပြောင်းလဲသွားတယ်ဟာလေလုယာရန်ကုန်မြို့ကြီးမှာလိုင်းတဘိုးတွေလိုလူတွေကပင်လေလိုင်းလုံးတွေအလေးလိုက်အလေးလိုက်ကျွန်တော်တို့သာသနာအဖြစ်ပြောင်းလဲမှာဖြစ်တယ်ကျွန်တော်တို့အာဖြစ်ပြောင်းလဲမှာဖြစ်တယ်မိတ်ဆွေအာဖြစ်ပြောင်းလဲမှာဖြစ်ပါတယ်မိတ်ဆွေမိသားစုတွေပြောင်းလဲမှာဖြစ်ပါတယ်အာမင်အဲ့တော့ဒီကြီးမားတဲ့ယောနာစီကနမိတ်လက္ခဏာဖြစ်ကျွန်တော်တို့ဘာလို့သင်ယူရရှိလဲဆိုတော့ဘုရားခင်ကနှေးတာမဟုတ်ဘူးကျွန်တော်တို့ကိုစောင့်နေတာဒါကြောင့်ချစ်တော်မိတ်ဆွေသင်သခင်ယေရှုအကြောင်းကိုကြားပြီးတာကြားလာပြီဆိုရင်လေတိကျွမ်းတာကြာပြီတိနေတာကြာနေဆိုလေဒီနေ့မှာသခင်ယေရှုကိုကျွန်တော်နဲ့မိတ်ဆွေတဲ့အပြစ်ကနေကယ်နှုတ်တော်ဖခင်တော်ပြီးကြအောင်ယုံကြည်ရအောင်အာမင်သူကတင့်တွက်လေဝါးကားတိုင်းမှာအသေးခံခဲ့တယ်စင်ကူနိုင်ငံမှာကျွန်တော်ရောက်ခါစားတော့အယံပျော်တဲ့တောက်ကြနေတည်းတည်းရှိတယ်အဲ့ဒါဘာလဲဆိုတော့မဟာတောက်ကြကြီးနေယုံပိရဲ့မြန်မာပြည်မှာယုံမပိတော့ကျွန်တော်တို့မသိဘူးစင်ကူရောက်တဲ့ခါမှာ Good Friday ယုံပိတော့အယံပျော်တယ်တငယ်ချင်းတို့ကျွန်တော်မနေ့ဒီတောက်ကြကြီးနေဒီနေ့ထိကျွန်တော်အဲ့ဒီတောက်ကြကြီးနေရောက်တိုင်းမှာကျွန်တော်အင်္ဂလိပ်ပြောလေးရှိတယ်တောက်ကြံเนี่ยဘာလို့အရင်ဒီတောက်ကြာကြမှာဘာလို့ကောင်းတာလဲ what is so good about this friday ဘာလို့လဲကျွန်တော်တို့ကိုးွယ်တဲ့သခင်ယေရှုကဖခင်သားတော်ကကျွန်တော်နဲ့မိတ်ဆွေတွေအသေးခံတဲ့နေ့ကိုအမတ်တရကျင်းပတာဆိုအဲ့မှာကယ်တင်ခြင်းဟောတာအရင်ရတာရှိတာပဲ hallelujah ဒါကြောင့်ကျွန်တော်တို့အချိန်ရှိတယ်ဖြစ်စေမရှိတယ်ဖြစ်စေအင်ဝင်လေးဟောကြရအောင်တင့်အားဖြင့်လူတွေကဖခင်ကိုညင်တွေ့တယ်မို့ဖခင်ကောင်းကြီးပေးပါစေ amen အဲ့တော့နောက်ဆုံးမှာဖခင်ခင်ကဂတိတော်ကိုမနေဘူးသူကဖြက်စီးမယ်လို့ပြောပေမဲ့နောင်တရတဲ့ခါမှာသူကကျွန်တော်တို့ကိုသူရဲ့ဒီအဓိကရည်ရွယ်ချက်ကကျွန်တော်တို့ကိုစောင့်နေတာကဖြက်စီးဖို့စောင့်နေတာမဟုတ်ပြောင်းလဲစေချင်တာဖြစ်တယ်။ဒါကြောင့်ပြောင်းလဲကြရအောင်အာမင်အာမင်ဒီတိုင်းထိုင်နေတဲ့အချိန်မှာပဲကျွန်တော်ယုတ်တဲ့အဆုတောင်းဖိတ်ခေါ်ခြင်းတယ်။တကယ်လို့သင်သခင်ယေရှုကိုတစ်ခါမှနှလုံးသားထဲမှာမဖိတ်ခေါ်ဘူးသေးဘူးဆိုရင်ရှိတဲ့နေရာနဲ့ညာဘက်လက်ကိုထောင်ပြီးတော့မှယေရှုကိုကိုးကွယ်ပါမယ်လို့ဖိတ်ခေါ်ခြင်းပါသလား။သင်အပြစ်တွေတိတ်ညားတယ်ဒါပေမဲ့သခင်ယေရှုကလက်ဝါးကားထဲမှာတည်ခံခဲ့တယ်ဒါကိုယုံကြည်တယ်ဆိုရင်ဒီနေ့ပင်တင့်ရဲ့အမိကိုကောင်းကင်ထာဝရသက်ဆောင်ဆောင်မှာရေးသွင်းပေးမှာဖြစ်ပါတယ်။ကမ္ဘာကြီးပူလွန်အားကြီးပြီးတော့ပြာကျခံနီးမှာကျွန်တော်တို့ကိုချီဆောင်မဲ့သခင်ကယုံကြည်ခြင်းရှိသောသူကိုလိုက်ရှာမှာဖြစ်ပါတယ်။ HWC အသင်းတော်မှာအသင်းသားပုံစံဖြစ်ယုံနဲ့ကဲ့တင်ခြင်းမရဘူးဆိုရင်လေကောင်းကင်သွားမှာမဟုတ်ဘူး။အာမင်။ဒါကြောင့်ယခုတင်ကောင်းကင်သွားခြင်းတယ်ထာဝရသက်ရခြင်းတယ်ဆိုရင်ရှိတဲ့နေရာနေခဏလောက်ညာဘက်လက်ကိုထောင်ပေးပါအောင်ရှိပါသလား။ Wow. Amen. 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 ရေးရင်စွာလက်မြောက်တဲ့သူတွေဖခင်ကောင်းကြီးပေးပါစေ။အာမင်။တခါမှသခင်ယေရှုကိုမိမိနှလုံးသားထဲမှာမဖိတ်ခေါ်ဘူးသူဆိုယနေ့ဟာသင်ရဲ့ကယ်တင်ရာနေ့ဖြစ်တယ်။ယခုတည်းယေရှုမလာသေးတာကဂတိတော်နှေးတာမဟုတ်ဘူးကျွန်တော်နဲ့မိတ်ဆွေကိုစောင့်နေလို့ဖြစ်တယ်။အာမင်။ဒါကြောင့်ယေရှုကိုမိမိတက်တခင်ဖြစ်လက်ခံယုံကြည်ပြီးဖခင်အဖြစ်ယုံကြည်လို့ရဆိုရင်ဒီနေ့ကျွန်တော်နဲ့အတူဆုတောင်းလိုက်ဆိုဖို့လက်ရဖက်ကိုမြှောက်ထားပြီးဆုတောင်းကြပါစို့။သခင်ယေရှုဖခင်ကျွန်ုပ်ဒီအဖြစ်သားဖြစ်ပါ၏။ကျွန်ုပ်ပြစ်အတွက်ကြောင့်ငရဲကြရမှာဖြစ်ပါ၏။တို့တော်သခင်ယေရှုကကျွန်ုပ်ကိုစားအသေးခံတော်မူ၍ယွင်းတို့တော့ကြောင့်ကျွန်ုပ်ဒီအဖြစ်လွတ်ရပါ၏ယေရှုဖခင်ကိုကျွန်ုပ်ဤတက်သခင်ကယ်တင်ပိုင်ရှင်ဖခင်အဖြစ်ကိုးကွယ်ပါမည်ဟုဂတိသစ္စာပြုပါ၏ကျွန်ုပ်ဤအမည်ကိုကောင်းကင်ထာဝရသက်စာဆောင်တွင်ယခုရေးသွင်းပေးတော်မူပါယေရှုနာမ၌ဆုတောင်းဆက်ကပ်ပါ၏အာမင်လက်ခုပ်တီးလက်ဖျားချင်းမွှေးရအောင်ဆက်ပြီးတွောင်းအောင်မယ်ကျွန်တော်တို့နော်ဒီနေ့ဖခင်ကအရင်နှေးတယ်လို့ခံစားဘူးလားတခါတော့လက်ထောင်ရအောင်တကယ်လို့ဖခင်ကအရင်နှေးတယ်။အိုးကိုတော့ကျွန်တော်နမိတ်လက္ခဏာအရင်ကြာနေပြီလို့ခံစားရတဲ့လူများဝေါကျွန်တော်နဲ့အတူတူပါလားအနားမှာရှိရပြောင်းတို့အတူတူပါပဲလို့ပြောအောင်
ဖះကိုဆန်နှားတွေစောနေကြတာဖះကပြောပါတယ်ငါမနေဘူးငါအချိန်ရောက်ရင်ငါလှုပ်လို့မယ်လို့ဖះကပြောနေတယ်လက်ခုပ်တည်းဖះချင်းမွားရအောင်အာမင်ဟဘကုခန်းကြီးကျွန်တော်တို့ရှင်လုကာခရစ်ဝင်ခန်းကြီး73မှာအငယ်30ကနေ73လေးကိုကျွန်တော်တို့ကြည့်ရအောင်အမျိုးသမီးတယောက်ကြောင်းကြည့်မယ်အဲ့ဒီမျိုးသမီးကကျွန်တော်တို့လိုပဲမိမလာလို့အရင်လဲဖះကြောင်းလာတယ်တကယ်လို့တော့အစီအမပြေမှုတွေရှိတယ်ဖះကြောင်းလာတော့မယ်ဖះကြောင်းလာလို့မြန် Zoom နဲ့ online ကနေဖះရှိကိုတော့မယ်အရင်တစ္ဆာရှိတယ်မျိုးသမီးဖြစ်တယ်ဒါပေမဲ့သူ့ရဲ့ပြဿနာက तू က18နှစ်လုံးခါကုန်းတဲ့ဝေဒနာရှိနေတယ်အဲ့ဒီဝေဒနာကမျိုးရိုးလိုက်တာလည်းမဟုတ်ဘူးမတော်တဆ accident ကြောင့်လည်းမဟုတ်ဘဲနဲ့နတ်ဆိုးညင်ပန်းနှိပ်စက်လို့ကြောကုန်းနေတဲ့အမျိုးသမီးတယောက်ရှိပါတယ်ဖတ်ကြည့်အောင်တနေ့တော့ဥပုံနေ၌ယေရှုသည်တရားစရ၌ဆုံးမဩဝါဒပေးတော်မူသောအခါ18နှစ်ပတ်လုံးနတ်ဆွဲ၍ယောဂါနှိပ်စက်ခြင်းခံရသောမိန်းမတယောက်ရှိ၏ထိုမိမသည်ကြောကုန်း၍ကိုကိုအလင်းမဆက်နိုင်ယေရှုသည်ထိုမိမကိုမြင်တော်မူလျှင်အထံတော်သို့ခေါ်၍အချင်းမိမသင်သည်အနာရောဂါနှင့်လွတ်၏ဟုမိန်တော်မူလျက်သူ့ပေါ်မှာလက်တော်ကိုတင်တော်မူသဖြင့်သူသည်ချက်ချင်းတဲ့မှတ်ခြင်းသို့ရောက်၍ဖျားခီဂုံတော်ကိုချီးမွမ်းလေ၏ဒီမျိုးသမီးရဲ့ဇာတ်လမ်းကိုကြည့်မယ်ဆိုရင် तू စောင့်ခဲ့ရတာ18ရက်မဟုတ်ဘူး18လမဟုတ်ဘူး18နှစ်ဖြစ်တယ်ဝေါ့15မိနစ်လောက်18မိနစ်လောက်ခါကုန်းကြည့်မယ်ဆိုရင်မလွယ်တော့ဘူးကျွန်တော်တို့ဒါပေမဲ့ဒီမျိုးသမီးကခါကုံရက်နဲ့ပဲဘုရားကြောင်းလာတယ်ခါကုံရက်နဲ့ပဲဗိမာန်တော်မှာကိုးကွယ်တယ်သူရဲ့နာမည်လက္ခဏာအရန်ကြာနေပြီဒါပေမဲ့စိတ်ဓာတ်မကြောက်လာတော့ဘူးအဲ့ဒီနေမှာရှိတော့ချစ်တော်မိတ်ဆွေများသင်ဘုရားစီကဆူတောင်းထားတဲ့အဖြစ်18လ18နှစ်ကြာမယ်လို့ကျွန်တော်ပြောတာလုံးဝမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့အရန်ကြာနေပြီထင်တဲ့သင်ရဲ့ဆူတောင်းချက်တွေပြည့်စုံဖို့ဘုရားခင်ကမနှေးပါဘူးယခုပင်ပြည့်စုံစေနိုင်တော့ဘုရားဖြစ်ပါတယ်ဒီမျိုးသမီးကစက်ရှင်တင်လုံးလုံးခါကိုင်းပြီးတော့မှသူသွားနေရတယ်။ဘုရားကြောင်းကိုလာတယ်။ဥမာ HBC ကိုလာတယ်ဆိုပါတော့ကျွန်တော်တို့ကလေကားကိုရှစ်ရှစ်ရှစ်ပြေးတယ်။သူ့မှာခမညာသူ့ခမညာမှာဖြည်းဖြည်းလေးလာနေရမယ်။ဘုရားကြောင်းမှာလာလို့ရှင်လဲ။အော်ဒီနေ့ဒီဘုရားကြောင်းမှာအော်ဒီကင်မရာကိုင်းပြီးတော့ပြေးလွှားနေတဲ့တားလေးကဒီနေ့ကနီယိုဖြစ်မယ်ဖနက်ဖြူရောင်လေးနဲ့။အော်ညနေပိုင်းကတော့မောမောင်ဖြစ်လိမ့်မယ်ဖနက်နဲ့ရောင်နဲ့သူကြည့်နေတာဖနက်ပဲမြင်ရတယ်။အော်ဒီနေ့တော့ကိုကျော်ဟောက်ကတိပါဖနက်နဲ့လာတာပဲ။မနေ့ကတော့ကိုမျိုးကြီးကစနီကာလေးနဲ့ဂျင်းပေါင်းပြီးအဆင်းအောင်လေးဝတ်လာတယ်။ तू तू မျက်နှာတွေဘာမိတ်ကပ်တွေပြင်လဲဆိုသူမမြင်ရအောင် तू မြင်ရတာဖနက်တွေပဲမြင်ရတယ်။ဒါပေမဲ့ဖះเจ้าလာတော့ပဲ။ကျွန်တော်တို့ဖះเจ้าနောက်ဆုံးမှထိုင်ပြီးလူတွေကတင့်ကိုသတိမင်ထားမိဘူး။ဒါပေမဲ့တင်ကကိုးကွယ်ဖို့လာနေတော့ပဲ။အာမင်။အာမင်။ကျွန်တော်တို့ကဖះเจ้าသွားတဲ့ခါမှာလူတွေကကြိုးဆူမှလူတွေကကျွန်တော်တို့နေရပေးမှသွားချင်တာမဟုတ်ပေမဲ့အ ਨੇ ဆုံးတော့ပြုံးပြတာတော့လိုချင်တယ်။ဒါပေမဲ့ဒီမျိုးသမီးကပြုံးပြရင်လည်း तू မမြင်ဘူး။မတူမပြုံးပြချင်းလို့လာတာမို့သူနမိတ်လက္ခဏာအတွက်ယုံကြည်လို့လာနေစေပဲ18နှစ်အာမင်တကယ်နေမှာမတိုက်တိုက်ဆန်ဆန်တကယ်ယေရှုကတရားလာဟောတဲ့ခြင်းမှာသူ့ရဲ့ကြောကုန်းကိုထိလိုက်တဲ့ခဏချင်းမှာ18နှစ်လုံးလုံးသူစောင့်မျှော်ခဲ့ရတဲ့ဂတိတော်ကချက်ချင်းအဲ့မှာသူကြောကိုဆန့်နိုင်ပြီးတော့မတရားလာတယ်နှစ်နှစ်နဲ့နှစ်လလုံးလုံးမြမပြိုလာလို့မရအောင်ကျွန်တော်ဖိထားတယ်ဒီနေ့မှာတော့ကျွန်တော်ကြောဆန့်နိုင်ပြီးတော့မြမပြိုရောက်လာပြီ hallelujahဒီကျွန်တော်မလာခင်လူတွေလက်လာနေပါဘူးဒါပေမဲ့ကျွန်တော်တို့သာသနာကျွန်တော်မိသားစုကျွန်တော်ဒီမှာရှိတဲ့လူအားလုံးယေရှုနာမနဲ့ဝန်ခံအခုလမ်းပွင့်သွားပြီဒီကနေစင်ကာပူဒီကနေဂျပန်ဒီကနေကိုရီးယားဒီကနေအမေရိကန်နိုင်ငံတကာကိုပြန်သွားလို့ရအောင်ယေရှုနာမနဲ့ကြီးညာတယ် hallelujah ကျွန်တော်တို့ကိုဖိထားတဲ့စာတန်နဆိုးရဲ့လောကဒီအားလုံးကိုယေရှုကပြန်ပြီးတက်မဆဲဒီနေ့ဖြစ်ပါတယ် hallelujah amen hallelujah ကျွန်တော်ကိုကူညီပေးဖို့တမိတယောက်ယေရှုပြုပြီးတော့မှတေယုတ်ဖော်လေးလို့ပြီးတော့ဆူတောင်းဆက်ကပ်ရအောင်hobby lucy thank you အကန့်ဒီကျွန်တော်စီကိုခါလေးကုန်းပြီးတော့လာခဲ့ပါအောင်ဒီဇလန်တဲ့ရမျိုးသမီးတယောက်ကြောင့်အဲ့လိုမရသေးဘူးနှင်းကုန်းလိုက်နှင်းနဲ့ကုန်းလိုက်သူခါကိုင်းနေတဲ့အတွက် तू ကသူ့ရဲ့အနာဂတ်ကို तू ကမမြင်ရတော့ဘူးကျွန်တော်တို့စာတန်ကခါကိုင်းစေတာကျွန်တော်တို့ကိုခါညောင်းအောင်ဒုက္ခပေးတာတသက်မဟုတ်ကျွန်တော်တို့ရဲ့အနာဂတ်ကိုပျောက်စေတာ lucy မြင်ရလားရှေ့မှာသူတွေရှိတယ်မမြင်ရဘူးကျွန်တော်တို့ကိုခါကိုင်းဖို့ဖိတာကနာကျင်ဖို့တသက်မဟုတ်ကျွန်တော်တို့အနာဂတ်ပျောက်စေတာကျွန်တော်တို့မမော်ကြည့်နိုင်တော့ဘူးမော်ကြည့်သူကခါနာပြီလေဒါကြောင့်စာတန်ကတင့်ကိုဖိနှိပ်တာဖိနှိပ်ယေရှုလာတာဖမ်းသွားချုပ်တာတော့သူတွေဇီးအောင်သားတွေလွတ်မြောက်ဖို့လာတာဖြစ်တယ်ဖိနှိပ်ခြင်းခါတဲ့သူတွေတိုက်မဖို့လာတာဖြစ်တယ် HBC ကျွန်တော်တို့အားလုံးပြန်ပြီးတော့တက်မှတ်မယ်နေရယနေ့ဖြစ်တယ် hallelujah amen amen ခါကိုင်းတဲ့အတွက်နေတိုင်းသူမြင်ရတာလူတွေရဲ့ဖုံလိမ့်လိမ့်နဲ့ပေနေတဲ့ဖနက်တွေပဲသူ့မှာအားရစရာတခုမှမရှိတော့သူရဲ့အနာဂတ်တွေကပျောက်နေပြီအရှင်းအနေလူတွေကဘာတွေပဲပြောပြောသူမမြင်ရအောင်ဒါပေမဲ့တစ္ဆာရှိစွာဘိမ့်မှန်တော့ပုံမှန်တိုင်းလာတယ်ဘယ်နေ့မှတင့်တွေ့လွမြောက်ချင်းရမယ်ဆိုတာကြိုမသိပေမဲ့တင့်တစ္ဆာရှိစွာလာတဲ့အတွက်ယနေ့တည်းရဲ့လွမြောက်ချင်းရောက်လာပါပြီ hallelujah
မတည့်ရပြီးတော့လက်ခုပ်တီးပဲချီးမရအောင် praise the lord ကျေးဇူးတင်နေ way maker he does miracles amen နမေးလက္ခဏာဆိုတာမဖြစ်ဘူးသေးတော့ရမဖြစ်နိုင်တော့ဘူးလို့ထင်တဲ့ချိန်မှာဖြစ်တာကိုဘာခေါ်လဲနမေးလက္ခဏာကိုခေါ်တယ်အဲ့ထက်ပို့ပြီးနောက်တစ်ဆင့်ထပ်တွေးအောင်တခါမှမဖြစ်ဘူးသေးတဲ့ရာကိုဖြစ်စေနိုင်တဲ့ဘုရားကျွန်တော်တို့ဘုရားဖြစ်တယ် hallelujah amen မရှိသေးတော့ရောက် तू ကခေါ်ထုတ်လိုက်တဲ့ခါမှာထွက်လာတဲ့ဘုရားဖြစ်တယ် amen ဘုရားခင်ကပြောတယ်စိုင်းတော်လဲမျော်လင့်တော့နောက်မကြပဲအေကံရောက်လာမယ်အရန်နှင်းနေတဲ့ထင်နေတဲ့သင်ရဲ့အနာကယနေ့ဝိညာဉ်တော်ဘုရားကကျွန်တော်ပြောနေပြီကျွန်တော်တို့အားလုံးကိုပြောနေပြီလက်ခုပ်တီးလဲရယူအောင်ကျွန်တော်ရဲ့ဘဝတက်တဲ့ခံချက်တစ်ခုလေးနဲ့အနီကုန်းချုပ်ချင်ပါလားအဲ့ဒါကတော့အမေရိကန်ပြည်ထောင်စုမှာကျွန်တော်စံစာကြောင်းအဝေးတင်နေတက်တယ်သွားလိုက်လာလိုက်နေကျွန်တော်တက်နေတခါမှာတော့ကျွန်တော်အလုပ်ကကျွန်တော်ရဲ့ boss ကဂျာမနီမှာ meeting တက်ဖို့အတွက်ကျွန်တော်ကိုခေါ်တယ်ဖြစ်ချင်တော့US မှာ Oral Robert University မှာကျွန်တော်အဲ့တဘက်ကကြောင်းတက်ရမယ့်ပတ်ဖြစ်နေတယ်တိုက်ဆိုင်လွန်အားကြီးတော့ဘာလို့မှမသိဘူးဒီဘက်တထေးကိုလည်းကျွန်တော်မပြောရဲဘူးခွင့်မတောင်းရဘာလို့ဆို CEO နဲ့တွေ့ဖို့အရေးကြီးဆုံးဖိတ်ထားတဲ့နေရာဖြစ်တယ်လွဲလို့မရအောင်အဲ့တော့ကျွန်တော်ယုံကြည်ခြင်းနဲ့စပြီးတော့မှ American ရောက်သွားတဲ့ခါမှာ America ရောက်သွားတဲ့ခါမှာဆရာကိုပြောတယ်ပေါမခါကိုပြောတဲ့ခါမှာ तू ကဟုတ်ပြီဒါဆိုရင်ခင်ဗျား၄နာရီကြောင်းဆင်းတဲ့ခါနဲ့စောစောလေးဆင်းပြီးတော့သွားလိုက်ဆိုတော့ကျွန်တော်အဲ့ဒီထူစားကနေပြီးတော့မှရှီကာဂိုရှီကာဂိုကနေပြီးတော့ပိုလန်နိုင်ငံဝါဆောကိုရောက်မယ်ဝါဆောကနေမှဂျာမနီကိုရောက်မယ်ဆိုတော့လေရင်ကရှီကာဂိုကနေဂျာမနီကိုတရက်ပိုလန်ကိုတရက်ကိုတစ်စီးပဲရှိတယ်အဲ့ဒီလေရင်ကလွယ်လို့တခြားလေရင်မရှိဘူးည7နာရီမှထွက်တယ်ကျွန်တော်ကကြောင်းဆင်းပြီးတော့မှသွားရင်အဲ့လေရင်ကိုမှီမယ်လို့ကွက်တိချိန်ထားပြီးသားတခြားလည်းမရှိဘူးရွေးစရာမရှိဘူးဒါပေမဲ့လေရင်ကဒီလေးဖြစ်သွားတယ်ဖြစ်သွားတဲ့ခါမှရှီကာဂိုမြို့ကိုကျွန်တော်တို့ထူစားမြို့ကနေထွက်မယ်ဆိုရင်2နာရီခွဲကြာမယ်နနိုင်ွယ်ပုံမှန်ရောက်ရင်ကျွန်တော်ကနိုင်ွယ်နောက်ကျသွားပြီမမီတော့ဘူးအဲ့တော့ဒါမဲ့ကျွန်တော်ယုံကြည်ခြင်းနဲ့ရှီကာဂိုမှာအိတ်ဖို့တော့စီစဉ်မရှိဘူးအဲ့ဒါအိတ်ပြီဆိုတာနဲ့ကျွန်တော် company ရဲ့ meeting ကကျွန်တော်ပြက်ကွက်သွားပြီဆိုတော့အရင်ဆိုရင်တော့အမိသားစုကိုကျွန်တော် message ပို့တယ်ဆူတောင်းပေးပါအဲ့ချိန်မှာဝင်ကျွန်တော်ဖျက်ဖို့ပြတယ်လေရင်ငိုတဲ့ကောင်းကင်တမန်နဲ့နောက်ကနေတွန်းဖို့ဆူတောင်းပါတဲ့ကလေးလိုပဲဒါမဲ့ကျွန်တော် message ပို့လိုက်တဲ့မိသားစုကိုကောင်းကင်တမန်နဲ့လေရင်တွန်းပေးအောင်ဆူတောင်းရအောင်လို့ကျွန်တော်ဝင်ခံလိုက်တယ်လေရင်မှာထိုင်တယ်ဆူတောင်းတယ်ဆူတောင်းနေလေရင်က2နာရီခွဲပြန်တမ်းมาဖြစ်တယ်။နာရီဝက်လောက်ကြတော့လေရင်မဲကရီမောမောနဲ့ပြောလာတယ်။နောက်လူကြီးမင်းမခင်ဗျားတဲ့ကျွန်တော်တို့လေရင်မှာအများတန်းရှိတယ်နော်။ Tail wind ဆိုတာရှိတယ်။ Tail wind ဆိုတာအမီးမှာတိုက်တဲ့လေနဲ့ Head wind ဆိုတာရှိတယ်။အရှိကနေတိုက်တဲ့လေ။အရှိကတိုက်တဲ့လေကများတယ်ဆိုရင်လေရင်ကပို့ပြီးတော့ကြာတယ်။အထူးသဖြင့်ဒီကနေအမေရိကသွားရင်အသွားဘက်ကပိုမြန်ပြီးအပြန်ဘက်ကကြာလေးရှိတယ်။ဘာလို့ဆိုတော့လေကိုတွန်းခံပြီးတော့လာရတာ။ဆိုတော့ Head wind နဲ့ Tail wind အများတန်းကစားနေတယ်။အဲ့မှာလေရင်မဲကြေညာလေရင်မူ sorry လေရင်မူကကျွန်တော်တို့စီးနေလိုက်ပါနေတဲ့လေရင်ကားတဲ့ထူးထူးဆန်းဆန်းအနောက်လေကကျွန်တော်တို့ကိုတွန်းနေတဲ့တွဲတဲ့မကြခင်မှာဆက်ရောက်မယ်ဆိုရင်တနာ ਈ ခွဲနဲ့ရောက်သွားတာ hallelujah wow အရင်ပြောပြီးတော့မှကျွန်တော်ပြေးသွားတဲ့ခါမှာဒါပေမဲ့ဖြစ်ကျင်တော့အဲ့ဒီရှီကာဂိုမှာသူတို့ရဲ့ train ဒီလေရင်ကွင်း terminal ဟိုဘက်ဒီဘက်သွားတဲ့လေရင်တွေက sorry ရထားတွေပြက်နေတော့ရထားတွေက renovation ဖြစ်တော့ကားနဲ့ပဲ bus နဲ့ပဲသွားရတယ်မိစရာအကြောင်းမရှိတော့တကယ်လဲနောက်ကျနေကျွန်တော်အဲ့ကဒီဝမဖုန်ဖိုင်တဲ့အမျိုးသမီးတယောက်ကမတွားနဲ့တော့မင်းကိုငါတို့ဟိုတယ်မှာထားပေးမယ်ဒီမှာပဲခဏနားလိုက်ဆိုတော့ဟုတ်ကျွန်တော်တွားမှဖြစ်မယ်ဆိုပြီးကျွန်တော်ပြေးတယ်ပြေးတော့အကွေလေးမှာကွေတော့ဟိုမှာပိုလန်လေးမယ်ဝဝတုတ်တုတ်ကြီးတွေလေးရဲ့လုပ်ငန်းလုပ်အလုပ်လုပ်တဲ့အမျိုးသမီးကကွန်ပျူတာတွေပိတ်ပြီးတော့ထွက်လာကြပြီတကားပိတ်သွားပြီတော့မရတော့ဘူးကျွန်တော်ပြောတယ်ကူညီပါဖွင့်ပေးပါသူတို့ချင်းချင်းပြောပြီးတော့မှကဲဖွင့်ပေးမယ်ဆိုပြီးကျွန်တော်ကိုလေးရင်ပြန်တကားဖွင့်ပေးပြီးတော့ကျွန်တော်ကိုထည့်ပေးလိုက်တယ် hallelujah amen အဲ့မှာအဲ့ဒီတွေ့ကြုံကတော့နောက်တစ်ခါကျွန်တော်ထပ်မလို့ချင်တော့ဘူးအဲ့ဒီတွေ့ကြုံပြီးကြတဲ့ကျွန်တော်လေငွင်းကို၃နာရီမြဲနဲ့ဆော့ဆော့သွားတယ်အခုတော့သင်ခန်းစာရသွားပြီကို့အမားတော့မဟုတ်ဘူးဒါပေမဲ့ဒီတစည်းဒင်းတစည်းပဲရှိတယ်ဒါပေမဲ့ဖခင်ခင်ကလေငွင်းကိုအတောက်ကနေတွန်းပေးတဲ့တွေ့ကြုံကျွန်တော်ကိုယ်တိုင်ခန်းစားခဲ့ရတာဖြစ်တယ်ဒီနေ့ကျွန်တော်တို့မရောက်နိုင်တော့ဘူးလို့ထင်တဲ့ချိန်မှာဖခင်ကကျွန်တော်တို့ကိုတွန်းပေးတဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ကိုပို့ဆောင်ပေးတဲ့ဖခင်ဖြစ်တယ်မြန်မာပြည်ကြီးရောက်တဲ့နေရာကိုနောက်ကျတယ်လို့ဖြစ်ပေမဲ့အမြန်နှုံးနဲ့တွန်းပေးနိုင်တဲ့ကဖခင်ဖြစ်တယ်ဆောင်းနေတာကလည်းဖြစ်တယ်ကျွန်တော်တို့ကိုလူမြောက်စင်နေတာကဖြစ်တယ်ဟိုဟာလေလုယာ